ရှင်လူကာဧဝံဂေလိကျမ်းအခန်းကြီး10အခန်းငယ်19မှာယေရှုဖျားရှင်ကကြည်လောမွေဆိုးများကင်မီကောက်များနှင့်ယံသူဤအစွမ်းရှိသည်များတို့ကိုနင်းချေနိုင်သည့်အခွင့်အာဏာကိုတင်တို့အားငါပေးအပ်ထားသောကြောင့်မိသည့်အရာကားများတင်တို့ကိုထိခိုက်စေလိမ့်မည်မဟုတ်လို့မိန့်တော်မူပါသည်မိသည့်အရာကားများတင်တို့ကိုထိခိုက်စေလိမ့်မည်မဟုတ်လို့ဆိုတဲ့နေရာမှာတစ်ဖက်ကပြန်ကြည့်ရင်ယံသူမှလည်းခွန်အားတစ်ခုရှိတယ်။တနည်းအားဖြင့်ယံသူမှကြီးမားတဲ့ခွန်အားရှိပါတယ်။ဘုရားသခင်မှရှိတဲ့ခွန်အားကပို၍ကြီးမားတယ်။ပို့လို့ကိုကြီးမားတဲ့ခွန်အားဖြစ်ပါတယ်။ကြီးမားတဲ့ဒီခွန်အားကိုဘုရားသခင်ကသူ့ရဲ့နောက်လိုက်များအားပေးထားတယ်။ယေရှုဘုရားရှင်ရဲ့နောက်လိုက်များဒီအခွင့်အာဏာကိုရရှိကြတယ်။ယံသူအလုံးကိုအောင်နိုင်သောအာနာဖြစ်ပါတယ်ယေရှုဖျားရှင်ရဲ့နောက်လိုက်များကယံသူရဲ့အန်ဒီရယ်ကနေတေချာစွာကာကွယ်ပေးထားခြင်းခံရပါတယ်ဘယ်နည်းနဲ့မှမထိခိုက်နိုင်ဘူးဘုရားသခင်ရဲ့လက်တော်၌ဘေးကင်းလုံခြုံနေပါတယ်နတ်ဆိုးနတ်မိတ်ဆာများရှိပါသလားနတ်ဆိုးနတ်မိတ်ဆာများရှိပါတယ်ယေရှုဖျားရှင်ကိုယ်တိုင်နတ်ဆိုးနှင်ထုတ်ကုသပေးရတာတွေဧဝံဂေလိကျမ်းစာ၌ရှိပါတယ်ဒါပေမဲ့နတ်ဆိုးနတ်မိတ်ဆာများဟာဖျားသခင်ရဲ့တကူအာနာယေရှုဖျားရှင်ရဲ့တကူအာနာအောက်၌သာရှိပါတယ်ဒါကြောင့်မိမိဘလို့အခက်ခဲမျိုးအခြေအနေမျိုးကြုံတွေ့ရပါစေဖျားသခင်အပေါ်၌ထားရှိသောယုံကြည်ခြင်းမလျော့နေသွားစေပါနဲ့သင်တို့အားလုံးကိုဖျားသခင်ကောင်းချီးပေးပါ